ဦးအောင်ငယ်ခုနဖြေခဲ့ပြီးတယ်လို့ပါပဲကိုအောင်သူဆိုတာလေဦးအောင်ငယ်တို့နိုင်ငံကုံဆောင်ဦးအောင်ငယ်တို့ငငယ်တို့ကလည်းကစားခဲ့တယ်ဒါပေမဲ့ဖြစ်ဖြစ်မြောက်တော့မဖြစ်ခဲ့ဘူးဒါပေမဲ့သူတို့ကိုအားပေးတယ်ဘောလုံးသမားတယောက်ဖြစ်တယ်ဘိုးကြီးဆိုတာလေဦးအောင်ငယ်တို့ဒီလောကမှာကတကယ်တမီးရင်တယောက်လို့ချစ်တယ်တရုတ်ဆောင်တယောက်ဖြစ်တယ်အဲသူတို့နှစ်ယောက်ဒါရတဲ့ရင်သွေးလေးကလည်းဦးအောင်ငယ်တို့ကမီးလေးလို့ပါပဲအဲ့တော့ဒီကလေးဒီအဖေလို့နိုင်ငံကုံဆောင်မအီလိုအောင်မြင်တဲ့အမှုပညာရှင်တယောက်အဲ့ဒီနှစ်ခုပေါင်းဆက်ပြီးတော့မှသာသမီဝတ်တရားကိုနားလေတဲ့မိဘဆိုတာကိုကျေးဇူးဆက်နိုင်တဲ့တာကောင်းလေးတယောက်ဖြစ်ပါစေလို့ဆုတောင်းပေးပါရစေ။ဟုတ်ပါရဲ့ဝေါခိုင်ခုနပြောခဲ့သလိုပါပဲဒါအနီပါတို့သားတို့သားတွေသမီးတွေရဲ့ခလေးလေးရင်သွေးလေးကအနီပါတို့ရဲ့မိပါပဲဆိုတော့ဒီမိလေးကမိဘပေါ်မှာတိတက်နားလေပြီးတော့လိန်မာတဲ့သားသားလိန်မာလေးမိဘအားကိုးရတဲ့သားလိန်မာလေးတယောက်ဖြစ်ပါစေလို့ဆုတောင်းပေးပါတယ်မိဘစိတ်ပေါ့နော်ဦးအောင်ခင်တို့မှာဒါဦးအောင်ခင်နဲ့အန်တီဝါနဲ့သားသမီးမရှိဘူးဒါပေမဲ့မိဘတွေကကိုယ့်ပေါ်မှာချစ်ခဲ့တဲ့အချစ်တွေမျိုးကိုကလည်းကိုမိဘအရွယ်ရောက်လာပြီးကိုမှကိုပိုင်သားသမီးမရှိပေမဲ့ဒီလိုမျိုးကလေးတွေအပေါ်မှာဘလို့တန်ရုံးစဉ်ဖြစ်ရမယ်ဘလို့ချစ်တက်ရမယ်ဆိုတော့ဥက္ကဝင်ကမိဘစိတ်ကနေမိဘတယောက်ရဲ့စိတ်ကနေပြီးတော့နားလည်မှုရှိတယ်အဲ့တော့ကလေးတွေပဲကလေးတွေကိုတွေ့လို့ရှိရင်ဥက္ကဝင်ကကိုသားသမီးမီးမြစ်တွေလိုမီးတွေလိုချစ်တက်တဲ့စိတ်ကလေးကတော့ယင်းထဲမှာအမြဲတမ်းရှိနေပါတယ်ဗျဟုတ်တယ်ရှိရယ်အနီဘာတို့ကဒီအိမ်မှာဆိုလဲအနီဘာမှာညီမ3ယောက်အနီဘာတို့ညီမ3ယောက်မှာကအလေတယောက်ကလည်းအိမ်တောင်မပြူတော့အငယ်ဆုံးတယောက်ပဲပြူတယ်ဆိုတော့သူပဲသမီးတယောက်ရှိရယ်သူသမီးလေးကလည်းသူ့အလုံးနဲ့သူဆိုတော့အနီဘာတို့ကမှအနီးကတော့မရှိဘူးဆိုတော့အနီဘာတို့ကအိမ်မှာအမြဲတမ်းမိန်းကလေးဖော်လေးတွေခေါ်ကြတယ်။နှစ်ယောက်သုံးယောက်အမြဲခေါ်ရတယ်ဆိုတော့အိမ်မှာထားတဲ့ကလေးတွေကအနီဘာတို့သားသမီးတွေလိုပါပဲရောက်လာပြီဆိုရတာသူတို့ရဲ့ရွာမှာနေခဲ့တဲ့ပုံစံတွေအကုန်လုံးအဲခေါင်းရှော်ကစားအဲဒီခေါင်းရှော်ကြီးပဲရှော်နော်ဒီမှာဆက်ပြားကြီးဒါနဲ့ချိုးရမယ်အကုန်လုံးတင်ပေးထားတာဘာလို့လဲဆိုတော့သူတို့နဲ့ကအနီးတိတ်နီးနီးကက်ကက်နေရတယ်လက်ပုံးတတိနေရတော့ဟိုတခါလေးကလေးတားဒီအနံ့ဘယ်လိုရောမလဲချွေးနဲ့ပါညာကြီးလည်းရှိတယ်ဆိုတော့အနုကမှလေးအဲထုံးဝယ်ပေးတာစဒီဂျိုင်းလိုက်ဂျိုင်းကိုဂျိုင်းကိုအဲဂျိုင်းကိုဖျက်မဲ့ separate အကုံပေါ့နော်မှုရအောင်ဂျိုင်းအောင်အကုံလုံးအဲတင်ရတယ်ဟိုကိုသားသမီးတွေလိုပဲကိုသားသမီးတွေတောင်မှပူပူကမှတင်လာပူပူခဲ့ရတာကိုသားသမီးတောင်မှအဲ့လောက်ပူပူပြစ်မှာမဟုတ်ဘူးဆိုတော့ကိုကမျက်စိအောက်တင်လည်းဖြစ်တယ်ဖေလည်းရှိရမိလည်းရှိဂျန်တဲ့လူလည်းရှိသူတို့ကြတော့သူတို့မိမာတွေကိုထားပြီးသူတို့ကမိမာနဲ့ဝေးပြီးတနေတကြီးလာနေရတာကိုမပိုးတော့တာဝန်ကြီးရယ်လေသူများသသမီးဆိုကိုတာဝန်ပိုးကြီးရယ်ဆိုတော့ပိုးပြီးကယူဆက်ရတယ်သွန်သင်ဆုံးမမှုလည်းပိုးများတယ်ဒါတကူရေတကာရလည်းအနီကသူတို့တကူပိုးပြီးတော့ကယူဆက်ပြီးတော့လှုပ်ပေးခဲ့တယ်ပေါ့နော်လိုအပ်တာဆိုရင်အနီကတကယ်ကိုလိုအပ်တာအဝိစားစားအောက်ခံနေရစားတနေချင်းလဲရမယ်မနေ့တစ်ခါရေချိုးတစ်ခါလဲနေ့တစ်ခါချိုးအဲ့လိုညတစ်ခါချိုးတစ်ခါလဲအဲ့လိုဟာစာကုန်တင်ရတာဆိုတော့ကိုကကိုမတူရီတူမရီဆိုတာဒီသူရဲ့တူရီတူမရီရကြတော့လေနေတာတာဂေတာမှာဆိုကိုအိမ်နဲ့လဲဝေးတော့ကြုံတဲ့ခါတော့သူတို့ကလှုပ်ပေးပါတယ်ကိုရဲ့ဝေးရည်ဝစ်စာလေးဒီခါလေးချက်ရှူတေကိုကလေးမလေးနေမအားလို့မလိုက်နိုင်ဘူးဆိုလဲဥအောင်ခရဲ့တူမပေါ့နော်အဲနန်းရွှင်ရဲ့လိုက်ပေးပါတယ်ဆိုတော့အခုဒီမှာတော့အိမ်မှာတော့ခုနပြောသလိုတူရီတူမရီအရင်တော့မဟုတ်ဘူးကလေးတွေကိုခေါ်ထားတာပေါ့နော်အဲ့ကလေးတွေကလဲကိုသားသမီးတွေလို့ပါပဲအဲ့ဒါဘယ်လိုပြောမလဲဆိုတော့ဥအောင်ခင်တို့သားသမီးမရှိလို့ပြောတာမဟုတ်ပါဘူးဒါပေမဲ့သားသမီးရှိပြန်တော့လေသားသမီးဆိုတာအိမ်ရဲ့ဆွဲလဲလေးတွေလို့ပြောကြတယ်အဲ့တော့ကိုကရထားတဲ့သားသမီးကဆွဲလဲလေးဖြစ်ရင်တော့ကောင်းပါတယ်။ဒါကကိုနအဒီကပြောသလိုပဲရထားတဲ့သားသမီးကမောင်းခွဲကြီးဆိုရင်တော့အဲဘယ်လိုပြောမလဲဆိုတော့မူရချိုးမနှက်ဘူးပေါ့နော်။အခုချိန်မှာကဒီမှာဒီဘက်ခင်မှာကဒီတိုးတက်လာတဲ့အဲနိပညာကြီးအများကြီးရှိလာတဲ့အချိန်ကျတော့ကိုတွေလည်းလိုက်မိမှာမဟုတ်တော့ဘူး။အဲ့တော့လူတိုင်းကိုတော့မဆိုးလို့ပြင်မဲ့ကလေးတော်တော်များများကဒီနီးပညာအပေါ်မှာလိုက်ပြီးတော့သွားတဲ့အခါကျတော့တချို့ဆိုလဲလူကြီးမှမသိတာတွေရှိတယ်တချို့ဆိုလို့ရှိရင်မိဘဆိုတော့မှခင်ဗျားတို့ခေတ်မဟုတ်ဘူးယာဆိုတော့ဒါဥက္ကဝင်နားနဲ့ဆက်ဆက်ကြားဘူးတယ်တကယ်ချင်းရဲ့အဲဒါပေါ်လေးထားလိုက်ပါတော့ပညာမတက်တာလည်းမဟုတ်ပါဘူးလက်ရှိလည်းတကယ်သူရောက်နေပါပြီအဲဒါခင်ဗျားတို့ခေတ်မဟုတ်ဘူးယာဆိုလိုတာကဖေဖေတို့မေတို့ခေတ်မဟုတ်ဘူးလို့ပြောရင်တော့မှဒါတော်တော်လေးနဝင်ချိုးဦးမှာပါဒါခမားနဲ့ကျွန်တော်နဲ့မိဘအပေါ်မှာပြောလာတဲ့အခါကျတော့သူ့ဘက်တော့ပညာတက်မတက်တဲ့ဥက္ကဝင်တော့အထင်ကိုမကြည့်တော့တာအဲ့လိုမျိုးသားသမီးမျိုးတွေများရခဲ့လို့ရှိရင်ဥက္ကဝင်စိတ်နဲ့လည်းမလွှဲဘူးအန်ဒီဝါစိတ်နဲ့ဆိုပူဆိုးမယ်အန်ဒီဝါကြည့်တော့နုနုလေးဥက္ကဝင်နဲ့စိတ်ပူကြည့်တယ်ဆိုတော့ကဘာပဲပြော
သာသမီမရှိလို့ဒီစကားမျိုးပြောတာမဟုတ်ပါဘူးယူခြင်းရပါတယ်ဒါပေမဲ့ကတော့အဲဦးအောင်ဝင်းတို့စပြီးတော့အိမ်အောင်ကြားတဲ့အချိန်မှလည်းဦးအောင်ဝင်းတို့တွေကမပြေလည်ကြဘူးယုံကန်နေရတဲ့ဘဝဆိုတဲ့အခါကျတော့မယူပြစ်ခဲ့တယ်လို့ပဲနောက်ကိုယ်တွေနည်းနည်းလေးအကြောင်းတရားလေးနဲ့တိုက်ဆိုင်လာတဲ့အချိန်ကျတော့လေကိုယ့်ရဲ့အလုတ်လောဘနဲ့အလုတ်အတ္တချောက်သာသမီဘက်ကိုမလှည့်နိုင်ကြတော့ဟုတ်ကဲ့ပါကလေးမဖြစ်ထွန်းတာတော့မဟုတ်ဘူးเนาะမဟုတ်ပါဘူးမဟုတ်ပါဘူးမယူပြစ်ခဲ့တာပါအဲ့ဒါကအခုတော့တော့မရှိသေးပါဘူးဇလန်းတွဲတော်မှာသူတဏီယာကိုတဏီယာအဲရုပ်ရှင်ကားဆိုရင်လည်းပါခဲ့ရင်လည်းသူတဏီယာကိုတဏီယာတခါလေသူကတကားသွားရရင်ကိုကတကားသွားရမျိုးတွေရှိတယ်အရင်တော့လို့ဟိုဗီဒီယိုခစ်ကောင်းတော့အာကဲဥောင်းခိုင်ငားလိုက်လို့ချင်းကဲအန်ဒီဝါပါတခါလေးတွဲရအန်ဒီဝါငားရင်လည်းဥောင်းခိုင်မှာတခါလေးတွဲရဆိုတော့သူတို့တွေကဘာလို့ပြန်ပြီးတော့တွဲကြလဲဆိုတော့ဥောင်းခိုင်တို့အမနေသွားတယ်ဆိုရင်လည်းဥောင်းခိုင်နှစ်ယောက်ကအတူတူသွားတဲ့ခါကျတော့ဇရိတ်အဲနောက်စားရတောက်တဲ့နေရာလဲဒီလိုပဲအတူတူပဲဆိုတော့သူတို့အတွက်လည်းဂရိကတာမများတော့ဘူးပေါ့ခုနောက်ပိုင်းကျတော့ဒီဗီဒီယိုတွေလဲခစ်ကဒါသမီးတို့သိပါတယ်ကုံသွားပြီရုပ်ရှင်ကားကြီးဆိုတာလည်းယုံတင်ဖို့အတွက်စောင့်နေရတဲ့ကားပေါင်း200ကျော်ကျန်သေးတယ်အဲ့တော့ယုံမရှိဘူးအဲ့ဒီအတွက်ကြောင့်ကားရိုက်တွေကျဲသွားတဲ့အခါကျတော့အရင်တော့လို့တတွဲတွဲမရိုက်ရတော့ပါဘူးအနီပါတို့ကပရိသတ်တွေအားပေးရအတွက်အခုလိုရက်တည်နေနေတာပါအချစ်တဲ့ပြည်သက်ကြီးကအမြင်အားပေးပါအန်ဒီဝါတို့ကိုလည်းဝေဖန်ပေးပါလူဝတ်တိုင်ရှိရင်လည်းပြောပါလို့ပြောချင်ပါတယ်အားလုံးကိုလက်ခံပါတယ်ဒါချစ်တဲ့ပြည်သက်ကြီးရဲ့ပေးတဲ့အားတွေနဲ့ပဲအခုလိုရှေ့ဆက်နေရတာပါဒီတဲ့နှစ်တင်တင်များစွာကိုအန်ဒီဝါတို့ရှေ့ဆက်ချင်ပါသေးတယ်အားပေးရချစ်တဲ့ပြည်သက်ကြီးလည်းစိတ်ချမ်းသာမှုပေါင်းလေးပြည့်စုံကြပါစေလို့ဆုတောင်းပေးပါရစေရှင့်ကျေးဇူးပါသမီး